မိတ်ဆွေတို့အနေနဲ့ဒီအခုကျွန်တော်စားနေတဲ့ဟာကျွတ်လေးရွရွလေးဟာကိုယ်တိုင်လုပ်ချင်ဒီဗီဒီယိုအစားနဲ့အဆုံးထိကြည့်ပေးပါနော်ကြည့်ပြီးရန်စားလို့ကောင်းပါတယ် amazing ပါနော်အားလုံးပဲမင်္ဂလာပါကျွန်တော်နာမည် Great ပါ Great မြန်မာ YouTube channel ပြန်လည်ကြိုဆိုပါတယ်ကျွန်တော်နေထိုင်တာကဩစတြေးလျနိုင်ငံမှာနေထိုင်ပါတယ်ဘယ်လိုပြောရမလဲဆိုတော့ဩစတြေးလျတောရလေးမှာပေါ့နော်ဩစတြေးလျတောသားလေးပေါ့အဲ့လိုပေါ့နော်ကျွန်တော်အလိုကန်ရစဘူးမဟုတ်ပါဘူးနော်အခုဒီနေ့ဒီဗီဒီယိုထဲမှာလုပ်ပြတာကပေါင်မှုတ်နဲ့အာလူးရဲ့ cheese တဲ့ပေါင်မှုတ်ရဲ့အာလူးရဲ့ cheese နဲ့နော်အဲ့ဒီ breakfast ပေါ့နော် breakfast အတွက်ဆိုတော့ပိုအဆင်ပြေတာပေါ့နော်အဲ့လိုမျိုးလေးပေါ့နော်နေ့စားပြီးအဲ့လိုမျိုးလေးလည်းအဆင်ပြေပါတယ်ကြည့်လိုက်တော့ဆမူစာလိုပေါ့နော်ဒါပေမဲ့ဆမူစာမဟုတ်ပါဘူးပေါင်မှုတ်ပါပေါင်မှုတ်ထည့်ထားတာပါကျွန်တော်ဖြစ်စည်းတွေကတော့တီတန်တစ်ခုပေါ့နော်ဒီလိုမျိုးသူ့ရဲ့ recipe တွေတော့တီတန်မပြတော့ပါဘူးကျွန်တော်ချက်တဲ့ချိန်မှာအဲ့ဒီတစ်ခုချင်းစီပြောပြတော့ပေါ့နော်အဲ့ဒီကျွန်တော်ဗီဒီယိုလေးကိုလည်းအစားနဲ့အဆုံးထိကြည့်ပေးကြပါအောင်နော်အားလုံးပဲကြည့်တင်ပါတယ်ကျွန်တော် YouTube လေးကိုလည်း subscribe နေပြီးဖို့မမေ့ကြပါနဲ့ကြည့်ပြီးမေးချင်တာတခုရှိမနော်ကျွန်တော်ရဲ့ Viber ဖုန်းနံပါတ်ကျွန်တော် pin comment မှာရေးပေးထားပါတယ်အဲ့အနေဆက်သွယ်လို့ရပါတယ်နော်ကိုမိတ်ဆွေတို့အနေနဲ့ကျွန်တော်ချက်ခိုင်းစီချင်တဲ့မျိုးရှိနေကျွန်တော်ချက်ပြလို့ရပါတယ်ကျွန်တော်တီးတဲ့ဟာနားလေတဲ့ဟာဆိုပေါ့နော်အားလုံးပဲကြည့်တင်ပါတယ်အခုစကားများနေတော့ဘူးနော်ဗီဒီယိုဆက်တော့လိုက်ရအောင်ကြည့်ကြပါဦးပထမဆုံးအနေနဲ့အာလူးကိုအခွန်နှွာပေးပါခွန်နှွာပြီးရင်အတုံးလေးတွေဖြစ်ကြက်လို့လွယ်အောင်ပေါ့နော်တုံးပေးလိုက်ပါအဲ့ဒီတုံးပြီးတော့တုံးပြီးသွားပြီဆိုရင်ရီနဲ့တစ်ခါလေးဆေးပေးပါရီဆေးပြီးရင်မှတဲလိုက်အာလူးနူးညံ့နေတဲ့ထိပေါ့နော်တဲပေးပါအာလူးနူးညံ့ရပြီဆိုရင်အာလူးကိုစကားလေးထဲမှာရီလေးစစ်ပေးပေါ့နော်ပြီးရင်တော့ရပါပြီဆိုတော့ကိုကငှုပ်ဆောင်ရှိရင်ငှုပ်ဆောင်ထဲမှာထောင်းလို့ရတယ်နော်ငှုပ်ဆောင်ထဲမှာထောင်းလို့လည်းအဆင်ပြေတယ်ကျွန်တော်ငှုပ်ဆောင်လည်းမရှိဘူးဆိုတော့ရှိရနေတဲ့ရနဲ့ကျွန်တော်လုတ်လိုက်တာပေါ့နော်အဲ့နူးကြည်မွနေအောင်ပေါ့နော်ထောင်းပေးလိုက်ပါအဲ့ကျွန်တော်ထဲတာခရင်ပိုင်းတော့ပူပြီးမှအာလူးရဲ့ပူပြီးမှပြော့မှာနော်ပြော့လေးအီလေးဖြစ်မှာပေါ့နော်စားအနေငယ်ပါပြီးညိုကောင်းအဖြူမျိုးပေါ့နော်အဲ့ဒါထည့်မယ်ပြီးရင်ထောပတ်ထည့်မယ်ထောပတ်ကတော့သူဒီတိုင်းအခဲလိုက်ထားလိုက်တယ်ဘာလို့ဆိုတော့အာလူးကပူတယ်ဆိုတော့လေနော်အာလူးပူချင်တဲ့အတွက်သူအကုန်လုံးရီပြော့သွားမယ်အဲ့ဒါကိုအာလူးထောပတ်အရီပြော့တဲ့ထိပေါ့နော်အဲ့ဒါအကုန်လုံးနတ်နေအောင်မွေးပေးလိုက်ပါနူးညံ့တဲ့ထိပေါ့နော်အဲ့ဆိုတော့ရပြီဆိုတော့ပေါင်မဟုတ်ပေါ့နော်ဘေးရအသားလေးတွေမာတဲ့ဟာလေးတွေအကုန်လုံးဖြတ်ချလိုက်ပေါ့နော်ဘာလို့ဆိုတော့အကောင်ကတုံးလို့မရဘူးနော်ဘေးသားတွေကအစင်မပြေဘူးနော်ကိုလှုပ်ချင်တဲ့ပုံစံနဲ့တားမာတယ်ဆိုတော့ပြီးရင်ပေါင်မုတ်ကိုပြားနေအောင်ပေါ့နော်ဒီတလုံးလေးနဲ့ဖြည့်ပေးလိုက်ပေါ့နော်
မြန်ချင်တယ်ဆိုပြီးမှလေနှစ်ခုသုံးခုထပ်ပြီးမှမလုပ်ပါနဲ့ကျွန်တော်မြန်ချင်လို့နှစ်ခုထပ်ပြီးမှလုပ်ကြည့်လိုက်တာလုံးဝအဆင်မပြေပါဘူးပြန်ခွာရတာတအားခက်ပါတယ်ကျွန်တော်တို့လက်ကြည့်လိုက်ပါခွာနေရခွာလို့ကိုမရအောင်တအားကြတယ်ဗောနော်တခုချင်းစစ်လို့ဆိုအခုချိန်ဆိုနှစ်ခုတောင်မှပြေးနေလောက်ပြီနောက်တစ်ခုပြန်လုပ်ပြမယ်နော်ပြင်ခုနအာလူဒီအရင်ဆုံးအဲ့ဒါထည့်မယ်ပေါ့နော်ပြင် cheese ထည့်မယ်အာလူအပေါ်မှာနောက်ထပ်ပြန်ထည့်မယ်မနော်အစာပလာတအားအများကြီးမထည့်ချက်မလို့ပါဘူးအစာပလာတအားများသွားရင်ဖုံးဒီလိုဖုံးတဲ့ခါကျရင်အဆင်မပြေဘူးနော်ပြန်ဖုံးတဲ့ခါကျရင်အဆင်မပြေတဲ့ခါကျတော့လေအဲ့တော့အစာပလာအများကြီးမထည့်ပါနဲ့ဒီနေရာမှာတခုပြောချင်တာအာလူထဲမှာလေနော်ဒီစပစွန်6လေးတွေပေါ့နော်အဲ့ဒါရှိရင်တော့အဲ့ဒါထည့်ရင်တော့ပို့ပြီးမှအရသာပိုကောင်းတယ်ပေါ့နော်မစ္စရိုအနေနဲ့ဒီလိုမျိုးဆိုင်မှာရောင်းဖို့တွေဆိုရင်ပေါ့နော်စပစွန်6လေးထည့်ရင်တော့ပိုကောင်းတာပေါ့နော်ဘေးရသားလေးတွေမလိုအပ်တာလေးတွေဖြတ်ထုတ်လိုက်ပေါ့နော်ပြီးရင်အဲ့ဒီဇွန်ခေါ်လေးနဲ့ဘေးရသားလေးကိုနော်ဒီလိုဖိပေးလိုက်ပေါ့မဖိဘူးဆိုရင်သူကိုကကြော်တဲ့ခါကြံ့လေနော်ဟသွားမှာပေါ့နော်အစာပလာတွေအကုန်လုံးပြန်ထွက်လာမှာပေါ့နော်အဲ့လိုဖြစ်သွားမှာအဲကြောင့်ဖိပေးလိုက်တော့အဆင်ပြေမှာပေါ့နော်နောက်တစ်ခုပြန်လုပ်ပြမယ်ဒီကောင်ကနော်စားတဲ့ခါကျရင်ကျွတ်လေးရွတ်လေးဖြစ်တယ်ပေါ့နော်တအားစားလို့ကောင်းတယ်နော်မစ္စရိုကိုယ်တိုင်မလို့တတ်တာတခုခုမေးချင်တာရှိရင်နော်ကျွန်တော်ရဲ့ဒီ comment မှာပေါ့နော်ကျွန်တော် Viber ဖုန်းနံပါတ်ရှိပါတယ် Viber ဖုန်းနံပါတ်ပါကျွန်တော်ဆက်သွယ်လိုက်ပါနော်သိချင်တာရှိရဆိုပေါ့နော်အခုကအဲ့ဒါပေါင်မဟုတ်ပါနော်ပေါင်မဟုတ်ဘယ်မှာလို့မခေါ်တော့ဘေကွန်bread crumb လို့ခေါ်တာပေါ့နော်အင်္ဂလိပ်လိုကကျုပ်နဲ့မနော်စားအနေငယ်နဲ့ပေါ့နော်အဲ့ဒါမှုပေးလိုက်မယ်ပေါ့နော်စားထည့်ပြီးမှပြီးရင်အဲ့ဒီခုနဟာကိုအဲ့ထဲမှာစိန်ပေးလိုက်တော့ခုန bread crumb ကိုယ့်ရဲ့ပေါင်မှုပေါ်ကတ်လာမှာပေါ့နော်အဲ့ဒီကျုပ်မပါဘူးဆိုရင် bread crumb ဒီပေါင်မှုပေါ်ကတ်လာမှာမဟုတ်ပါဘူးအကြောင်းကျုပ်နဲ့လောက်တာပါကျုပ်ကစီးတယ်ဆိုတော့လေနော်အဲ့ bread crumb ကိုသူ့အပေါ်မှာပြန်လောင်းထည့်လိုက်တော့နော် bread crumb သူကအဓိက bread crumb သူ့ရတာကိုဘယ်လိုလဲကျွတ်လေးရွတ်လေးဖြစ်အောင်လုပ်ပြီးတော့ဗောနော်
စီတဲပြီးမှစီပူပူလေးဆိုတအားကြီးပူစရာမလိုပါဘူးစီတအားပူသွားရင်ကြော်တဲ့ခါကျရင်ဟွာဖြစ်သွားမှာပါတူးသွားမှာပေါ့နော်စီတအားပူသွားရင်စီကိုဘယ်လိုခေါ်မလဲ medium ပေါ့နော် medium heat ပေါ့နော်အဲ့လိုမျိုးလုပ်ထားပါအပူချိန်ဆိုရင်ဘယ်လိုမျိုး160ပေါ့နော်160လောက်နဲ့160 150အဲ့ဒီကြားထဲမှာပေါ့နော်ဆိုရင်ဒီလိုဝါလေးပေါ့နော်လိုမျိုးဖြစ်စွန်ရပြီဆယ်လို့ရပြီအစင်တစ်ဖြစ်ဒီကောင်ကဘာဆော့မှမလိုပါဘူးနော်ဆော့တွေပါထဲ့ချက်မလိုပါဘူးဒီတိုင်းနဲ့စားလို့အရင်ကောင်းပါတယ်အခုဆိုရင်ရပြီနော်ဒီမှာကျွတ်လေးရွရွလေးပေါ့နော်အရင်စားလို့ကောင်းပါတယ်ဆော့တွေပါမလိုပါဘူးဆော့လုပ်ချင်တော့ mayonnaise နဲ့ဆိုတော့စားလို့ပိုကောင်းတာပေါ့နော်ဒါပေမဲ့ကျွန်တော်တော့ဆော့နဲ့မကြိုက်ဘူးပေါ့နော်ဒီတိုင်းသူအာလူထဲမှာလည်းအရသာအကုန်လုံးပါပြီးသားဆိုရင်နော်ဒီတိုင်းနဲ့အဆင်ပြေပါတယ်ဒီအန်စားလို့ကောင်းပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နော်နောက်ဗီဒီယိုဒီမှာပြန်တွေ့ကြမယ်ကျွန်တော် YouTube လေးကို subscribe နေပေးဖို့မမေ့ကြပါနဲ့哦ကျေးဇူးပြု bye bye